အားလုံးပဲမလားပါကျွန်တော်အောင်ပြတော့ electrical knowledge channel လေးပြန်လဲပြီးတော့ကြိုးလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြမယ့်အကြောင်းအရာလေးကဘာလဲဆိုရင်ဒီ voltage stabilizer ပေါ့နော်ဘိုးမြင့်စက်တွေကိုကျွန်တော်တို့သုံးကြတဲ့အခါမှာချင်း over တွေခိုင်းပြီးတော့သုံးတယ်ပေါ့ဒီရိုးရိုး EPC line နဲ့ဒီဘိုးမြင့်စက် line ဆိုပြီးတော့ချင်း over ခိုင်းပြီးသုံးတယ်ဟုတ်ပြီဒါကတော့ချင်း over ခိုင်းပြီးတော့သုံးရမယ်သူ့ကို connection တွဲတဲ့နေရာမှာဒီပုံမှန်ဆိုလို့ရှိရင်ပေါ့နော်ပုံမှန်ကျွန်တော်တို့တွဲတာဆိုရင် main ကနေပြီးတော့ဘိုးမြင့်စက်အဝင်ကို line နူထွယ်ပေးတယ်ပြီးတော့မှဘိုးမြင့်စက်အထွက်ကနေ line နူထွယ်ပြန်ထွက်ပြီးတော့ဒီ chain breaker ရဲ့သူပေးထားတဲ့ so 1နဲ့ so 2ပေါ့နော်ကြိုက်တဲ့ဘက်ကိုဝင်ပြီးတော့သုံးတယ်ပေါ့နော်ဒါကသူဇုံလိုက်ပေါ့ဟုတ်ပြီအခုပြမယ်ပုံစံကဘာလဲဆိုရင်ဟုတ်ပြီနော်ဒီ drawing လေးကိုတစ်ချက်ကြည့်မယ်အခုပြမယ်ပုံစံကဘယ်လိုပုံစံလဲဆိုတော့ဘိုးမြင့်စက်ပေါ့နော်ဒီဘိုးမြင့်စက်က line နဲ့ neutral ဒါ import အဝင်ဟုတ်ပြီနော်ဒါကအဝင်ဒီဘက်က output ကိုကျွန်တော်တို့ကဒီမှာ line တစ်စသူ့ရဲ့အထွက် fit တစ်စကိုယူပြီးတော့သုံးပါဟုတ်ပြီနော် neutral ကိုမသုံးတော့ neutral ကဘယ်မှာဘယ်ကနေယူထားမှာလဲဆိုတော့ကျွန်တော်တို့ကဒီဘက် main အထွက်ပေါ့နော်2 volt ထွက်ကနေပြီးတော့ပဲဒီပုံမှာရှိတဲ့ neutral ဘာသုံးမို့ကိုသုံးမဲ့ neutral နေရာကိုပို့အောင်ပါပေါ့နော်ဟုတ်ပြီအခုကဒီပုံစံကဘယ်လိုလဲဆိုရင်ဒီဘိုးမြင့်စက်ပေါ့နော်ဘိုးမြင့်စက်အထွက်ကိုကျွန်တော်တို့ကတစ် line နဲ့ယူပြီးသုံးထားတဲ့အတွက်ကြောင့်မို့လို့ဒီ chain breaker တွေဒီ chain over တွေတွဲတဲ့တက်ဆင်တဲ့နေရာမှာမတူတော့ဘူးပေါ့နော်အရင်တွဲသလိုမျိုးဒီ so 1နဲ့ so 2နဲ့ဝင်ပြီးရင်ဒီဘက်ကနေဇုံလိုက်ပြန်ထွက်သွားတယ်အဲ့လိုပုံစံမဟုတ်ဘဲနဲ့ကျွန်တော်တို့ဒီတွဲတဲ့ပုံစံလဲကွာခြားသွားတယ်ပေါ့နော်ဒီလိုမျိုးတွဲထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဥပမာပြောရရင်ပထမတွဲထားတဲ့ပုံစံကကျွန်တော် line neutral ပေါ့နော်ဒီအဝင်2 volt ရှိမယ်အထွက်ကဘိုးမြင့်စက်သုံးညနေဆိုရင်အဲ့2 volt အထွက်ကနေယူပြီးတော့ဘိုးမြင့်စက်ကိုသွားရတယ်ဒီ2 volt ကြီးချတော့မှဒီဘိုးမြင့်စက်ကိုသွားတဲ့ line ကပိတ်သွားမှာဟုတ်ပြီနော်ဒီဘိုးမြင့်စက်မသုံးညင်ဘူး EPD ရိုးနဲ့သုံးနေတယ်ဆိုလို့ရှိရင်လေဒီဘိုးမြင့်စက်ထဲကိုမီးအားရောက်နေမှာဒါရိုးတွဲထားတဲ့ပုံစံပေါ့နော်အခုဒီမှာဒီပုံစံတွဲမယ်ဆိုလို့ရှိရင်တော့ဒီ chain breaker ကိုအလယ်မှာထားလို့ရှိရင်ဒီရိုးနဲ့လည်းမသုံးဘူးရိုးဘက်ကိုလည်းမရောက်ဘူးဒီဘိုးမြင့်စက်အထွက်ကိုလည်းမီးအားမရောက်ဘူးပေါ့နော်ဟုတ်ဒါကတော့ကိုကြိုက်သလိုတွဲလို့ရတယ်အခုဒီပုံစံကိုchain breaker နဲ့ chain over နဲ့နှစ်ခုတွဲပြမှာပေါ့နော်ဟုတ်ပြီဒီမှာကဘယ်လိုမျိုးတက်စင်တာလဲဘယ်လိုမျိုးတွဲရမလဲဆိုတော့ဒီမှာပြောပြမယ်နော်ဟုတ်ပြီဒီ drawing မှာဆိုရင် line နဲ့ neutral ဟုတ်ပြီနော်ရင်ဆုံး neutral ကြည့်လိုက်မယ် neutral ဘယ်လိုသွားလဲဆိုရင်ဘိုးမြင့်စက်ကအဝင် neutral ကိုဝင်လိုက်ပြီဟုတ်ပြီနော်ဘိုးမြင့်စက်ကအဝင် neutral ကိုဝင်ပြီးပြီးရင်သူ neutral ရပဲဘယ်လိုသွားလဲဆိုလို့ချင်းကျွန်တော်ဒီမှာ neutral ဘာသုံးဖို့neutral ရှိမဲ့နေရာကိုသွားရမယ်ပေါ့နော်အဲ့ဒီကိုသွားရမယ်ဟုတ်ပြီ line နောက်ထပ် line ကျိုးကဘယ်လိုသွားလဲဆိုရင်ဒီကောင်က chain over ဆိုဒီကောင်ပေါ့နော်ဒီလိုလေးပြအောင် chain over တဲ့ဒီမှာ chain over အလဲတငုတ်ကိုဝင်လိုက်ပြီဟုတ်ပြီနော် chain over အလဲတငုတ်ဆိုတော့ဟုတ်ပြီဒါပို့ပြီးတော့မြင်သာတင်သာရှိတော့ကျွန်တော်ဒါလေးကိုဖွင့်ပြပြမယ်နော်ဟုတ်ပြီဒါဆိုရင်အခုဒီမှာ chain over ကိုဖွင့်လိုက်ပြီပေါ့နော် chain over ဖွင့်လိုက်ပြီဆိုတော့ဒီမှာ line ကျိုးကဘယ်ဝင်လဲဆိုရင်အလဲတငုတ်ကိုဝင်တယ်ဟုတ်ပြီနော်ဒီကိုဝင်လဲရတယ်ဒီကိုဝင်လဲရတယ်ကြိုက်တဲ့ငုတ်ကိုဝင်မယ်ဝင်ပြီးရင်နောက်ထပ်ဒီဘက်တငုတ်ပေါ့နော်အခုဒီမှာဒီဘက်ကို line ကျိုးအဝင်ဆိုရင်ဒီဘက်အထွက်ကနေပြီးတော့ကျွန်တော်ဘယ်သွားမလဲဆိုရင်line ခွဲသုံးတဲ့နေရာတွေပေါ့နော်1 volt ဆိုလို့ရှိရင်1 volt ရှိမဲ့နေရာကိုသွား socket ရှင်လည်းရှိမဲ့ socket ရှိမဲ့နေရာကိုသွားအခုကတော့ကျွန်တော်ဗာလိုက်ပြပါလိမ့်ဆိုတော့ဒီpoint of meter လေးနဲ့ပြမယ်ပေါ့နော်ဒီ point of meter နေရာမှာကိုသုံးမဲ့ socket တွေlighting တွေတောင်းပေါ်ရင်ဒီ DV box ထဲမှာဆိုလို့ရှိရင်1 volt တွေစီကိုသွားရမှာပေါ့နော်ဟုတ်ပြီဒါကသူအဝင် line ကဒီဘက်ထဲဝင်နေပြီးရင်ပြန်ထွက်ရင်ဒီဘက်တငုတ်ကနေပြန်ထွက်မှာဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ကျန်တဲ့ B နှစ်ဖက်ကြံမယ်ဟုတ်ပြီနော် B နှစ်ဖက်ကဘယ်လိုကြံမလဲဆိုတော့ဒီဘက်ပေါ့နော်ဒီဘက်ကိုယူလိုက်မှာဒီအောက်ဘက်ကဒီဘက်ဘယ်ချမ်းပေါ့နော်ဒါဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ခုနကကျွန်တော်တို့ဒီမှာအဝင်ကိုဒီဘက်ကယူထားတယ်ဟုတ်ပြီနော်အဝင်ဒီဘက်ကယူထားတယ်ဆိုရင်ဒီဘက်ကိုဘိုးမြင့်စက်ကအဝင်ကိုထည့်ပေးရမယ်ဟုတ်ပြီနော်ဘိုးမြင့်စက်အဝင်ကျိုးဒီဘက်ကိုထည့်ပေးရမယ်ကျွန်တော်တို့အဝင်ကိုဒီမှာထည့်ထားတဲ့အတွက်ကြောင့်မို့ဟုတ်ပြီနော်ဒါဆိုရင်ဒီဘက်တငုတ်ကြမယ်ဒီဘက်တငုတ်ကဘာလဲဆိုရင်ဘိုးမြင့်စက်ကအထွက် line ပေါ့နော်
ပုံမြင့်သက်ကအထွက်လိုင်းဟာဒီဘက်ကိုထည့်ရမယ်ဟုတ်ပြီနော်ဒါကပုံမြင့်သက်ကိုဝင်မဲ့လိုင်းကျိုးကိုထည့်ရမယ်ဒီဘက်ကကျတော့ပုံမြင့်သက်အထွက်လိုင်းကျိုးကိုထည့်ရမယ်ဟုတ်ပြီနော်ဒီ chain breaker မှာအခုဒီလိုတွဲလိုက်တဲ့အတွက်မို့ဒီ chain breaker မှာ neutral မရှိတော့ဘူး fit တွေပဲရှိတယ်ဟုတ်ပြီနော်ဒီ chain breaker မှာ neutral လုံးဝမရှိဘူး fit တွေပဲရှိတယ်ဟုတ်ပြီနော်ပုံထဲမှာလည်းမြင်မယ်လို့ထင်တယ်နော်ဟုတ်ပြီဒါဆိုဒီဘက်ကပါလဲဒီဘက်တစ်ချမ်းပြီးပြီတကယ်လို့ဒီဘက်ကိုလိုင်းကျိုးဝင်ထည့်မယ်ဆိုရင်ဘုံမြင့်သက်အဝင်ကျိုးကဒီဘက်ဖြစ်မယ်နော်အခုကဒီမှာလိုင်းကျိုးအဝင်ကိုဒီဘက်မှာထားတဲ့အတွက်ကြောင့်မို့လို့ဘုံမြင့်သက်အဝင်ကဒီဘက်ဖြစ်မယ်ဘုံမြင့်သက်အဝင်ကျိုးနော်ဘုံမြင့်သက်အထွက်လာတယ်ဘုံမြင့်သက်ကနေပြီးတော့ထွက်လာတဲ့ကျိုးလိုင်းကျိုးကအောက်ပုတ်ကျိုးပေါ့နော်အဲဒီအောက်ပုတ်ကျိုးကဒီဘက်ကိုထည့်ရမယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုဒီဘက်တစ်ဖက်ကြမယ်ဒီဘက်တစ်ဖက်ကဘယ်လိုလုပ်ပြရမလဲဆိုလို့ရှိရင်ဒီဘက်နဲ့ဒီဘက်ကို connection ကူးပေးရမယ်ဟုတ်ပြီနော်ဒီဘက်ကနေဟိုဘက်ကိုကြာမှလှမ်းပြီးတော့ connection ကူးပေးရမယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီခေါင်းအတိုင်းကူးပြီးတော့ပဲထားပါတော့ဟုတ်ပြီနော်ခေါင်းအတိုင်းကူးပြီးခေါင်းဒီလိုကူးလိုက်တဲ့ဘက်က EPC ရိုးရိုးလိုင်းဟုတ်ပြီနော်ဒီဘက်ကဒီဘက်ကပေါ့နော်ဒီဘက်ကဒီပုံမြင့်သက်နဲ့သုံးမယ်လိုင်းဟုတ်ပြီနော်နည်းနည်းတော့တခြားလေးကြည့်ရင်တော့ပို့ပြီးတော့ရှင်းမယ်လို့ထင်တယ်နော်အခုဒီမှာဆိုရင်ဒီကောင်ကိုကျိုးတွေတွဲမယ်တွဲပြီးပါရင်ဟိုတွဲနေနေဒီဘယ်လိုင်းဆိုတော့တခါလဲရှင်းပြပေးမယ်ဟုတ်ပြီနော်ဟုတ်ပြီအရင်ဆုံးသူပြထားတဲ့အတိုင်း neutral ကိုပုံမြင့်သက်ကိုအဝင်အောင်သွားမယ်ပြီးရင် line ကို chain breaker ရဲ့ဒီဘက်ငုတ်ကိုဝင်လိုက်မယ်ဟုတ်ပြီနော်ဒီ drawing နဲ့အတိုင်းစပြီးတော့ဆင်မယ်နော်ဟုတ်ပြီအခုဒီမှာကျိုးကဒီ၃ကြောင်ပေါ့နော်ဟိုပုံမြင့်သက်အဝင်ကိုကျွန်တော်ကဒီအနီနဲ့အနက်ကိုသုံးလိုက်မယ်ပုံမြင့်သက်အထွက် fit ကိုကြတော့ဒီအဝါကိုသုံးလိုက်မယ်ဟုတ်ပြီနော်ဒီ၃ကြောင်ပဲသုံးပါနော်အရင်ဆုံးဒီ main ထွက်ကိုစပြီးတော့ဝင်မယ်စပြီးတော့ထည့်မယ်ဒီဘက်က neutral ဟုတ်ပြီနော်ဒါက neutral ဒီမှာဆိုရင် neutral ကဘယ်နှချောင်းသွားမလဲဆိုရင်နှစ်ချောင်းသွားမှာဟုတ်ပြီနော်ဒါကပုံမြင့်သက်ကိုသွားတယ်တစားရယ်ပြီးရင်ဒီဘက်က neutral bar ကိုသွားမယ်တစားရယ်ဟုတ်ပြီနော်ကျွန်တော်တို့အခုဒီမှာဒီဟာက neutral bar ကိုသွားမယ်အစားကိုကျွန်တော်ဒီမှာ ပိုက်လော်မီနဲ့ဒီloadထွက်ကိုပိုက်လော်မီနဲ့ပြမှာပေါ့နော်ပိုက်လော်မီနဲ့ပြမယ်ဆိုတော့ဒီပိုက်လော်မီရဲ့ neutral စာကိုဒီထွက်ကိုထည့်ရမယ်ဟုတ်ပြီနော်ဒါဆိုစာကိုကျွန်တော်ထည့်လိုက်မှာဒီအိမ်မှာသုံးမယ်ဆိုလို့ကျွန်တော်ပိုက်လော်မီနေရာမှာပါထည့်ရမှာလဲဆိုရင်ခုနပြောသလိုပဲ1ဘိုးတွေရှင်1ဘိုးတွေထည့်ရမှာမရှင်းရင်တော့ဒီ neutral ရှိမဲ့နေရာကိုပို့ပေးရမှာပေါ့နော်ဟုတ်ပြီဒါဆိုရင်အခုဒီမှာသူပြောထားတဲ့အတိုင်းပဲရပြီ neutral ကထွက်လာတယ်ဘယ်ကိုသွားမလဲဆိုရင်ဒီဘက်အထွက်ကကျွန်တော်ဒီဘိုးမြင့်သက်ပေါ့နော်ဘိုးမြင့်သက်က neutral အဝင်ကိုသွားမယ်တော့ဘိုးမြင့်သက် neutral အဝင်မရှိတဲ့အတွက်ကြောင့်မလို့ဒီစာရွက်နဲ့ပြတာပေါ့နော်ဟုတ်ပြီဒါဆိုလို့ရင်ဒီစာကဘိုးမြင့်သက် neutral ကိုဝင်သွားပြီဟုတ်ပြီနော်အခုဒါဆိုရင်ဘာကြမ်းလဲဆိုရင်ဒီဘက်အထွက်ကနေပြီးတော့ line ထွက်ဟုတ်ပြီနော် line ကထွက်လာရောဘယ်သွားမလဲဆိုရင် chain breaker ရဲ့ဒီဘက်အဝင်တစ်လိုင်းကိုသွားမယ်ဟုတ်ပြီနော်ဟုတ်ပြီနော်အခုဒီမှာပါကြံလဲဆိုရင်ဒီဘက်အထွက်ပေါ့နော်ဒီဘက်အဝင်ပေါ့နော်ဒီဘက်အဝင်တစ်လိုင်းဟာဆိုဒီမှာဒီဘက်ငုံနဲ့ဒီဘက်ငုံကိုချမ်းမှာကူးထားတယ်ဟုတ်ပြီနော်အတိုင်းကူးလိုက်မယ်နော်ဟုတ်ပြီခုဆိုလို့ရှိရင်လေဒီမှာဒီဘက်ချမ်းလဲချမ်းမှာကူးပြီးပြီဒီအလဲကိုလည်းအဝင်နဲ့ထွက်ပေးပြီးသွားပြီဆိုတော့ဒီဘက်ပဲကျန်တော့မယ်ဟုတ်ပြီနော်ဒီဘက်ကဘယ်လိုကြည့်ထည့်ရမလဲဆိုရင်ဒီမှာပေါ့နော်မိန်ဝင်ထားတဲ့ဘက်ကိုဘိုးမြင့်သက်အဝင်ကိုသွားရမယ်ဟုတ်ပြီနော်ဘိုးမြင့်သက်အဝင်ကိုမိန်ဝင်ထားတဲ့အငုတ်ဘက်ကနေထည့်ပြီးတော့ဘိုးမြင့်သက်ကိုအဝင်ကိုသွားရမယ်ဘိုးမြင့်သက်ထွက်လာတဲ့ကျိုးကဒီဘက်မှာရှိတဲ့ငုတ်တုံးကိုပြန်ဝင်ရမယ်ဟုတ်ပြီနော်ဒီဘက်တစ်ချမ်းထဲမှာပဲထည့်ရမှာနော်ဒါကဘိုးမြင့်သက်ကိုအဝင်ထည့်ရမယ်ကျိုးဒီဘက်ကဒီကောင်ကကြတော့ဘိုးမြင့်သက်ကနေထွက်လာမယ် line ကျိုး fit ကျိုးဟုတ်ပြီနော်ဒီဘက်ကိုထည့်ရမယ်ထည့်လိုက်မယ်နော်ဒါဆိုလို့ရတဲ့မှာ main ဝင်ရှိတယ်အဲ့ဒါဒီဘက်မလို့ဘုံမြင့်သက်ကိုဝင်မဲ့ကျိုး
ဟုတ်ပြီနော်ဒါဆိုလို့ချင်းအခုဒီမှာဘုံမြစ်ဆက်ကိုဝင်သွားတဲ့ကြိုးရပြီဟုတ်ပြီဒါဆိုဘုံမြစ်ဆက်ကနေပြီးတော့အထွားကြိုးပေါ့နော်ဘုံမြစ်ဆက်အထွားကြိုးဒီဘက်ကိုထည့်ပြရအောင်ဟုတ်ပြီနော်ဒါဆိုလို့ချင်းရပြီဆိုတော့ဘယ်လိုပုံစံမျိုးဖြစ်သွားပြီလဲဆိုရင်အခုဒီမှာဘူးပြမယ့်ပုံစံကဒီအောင်အုပ်ပြီးမပြတော့ဘူးပေါ့နော်အုပ်ပြီးမပြတော့ဘဲနဲ့မြင်လာထင်သာရှိအောင်လို့ဒီလိုပုံစံပဲမိထည့်ပြီးတော့ပြမယ်ဟုတ်ပြီနော်အရင်ဆုံးဒီမှာမီးမထည့်ခင်ရှင်းပြမယ်နော်ရှင်းပြမယ်ဆိုတော့အခုဒီမှာနျူထရယ်ကဒီနျူထရယ်နဲ့ဒီနျူထရယ်ကဘယ်လိုသွားလဲဆိုတော့ပုံမြင့်ဆက်အဝင်ကိုသွားတယ်ဟုတ်ပြီနော်ဒီမှာနောက်ထပ်နျူထရယ်တစ်ချောင်းကကျွန်တော်နျူထရယ်ဘာရှင်းသွားမရှင်းနျူထရယ်ငုတ်ကိုသွားနျူထရယ်သွားမယ့်နေရာကိုသွားဟုတ်ပြီနော်ပြီးနောက်ထပ်အထွက်ကဘယ်လိုသွားလဲဆိုရင် chain breaker ရဲ့အဝင်တစ်လိုင်းကိုဝင်တယ်ဟုတ်ပြီနော်အဝင်တစ်လိုင်းကိုဝင်လိုက်တယ်အဝင်တစ်လိုင်းကိုဝင်လိုက်ပြီပြီးရင်ဒီဘက်ကထွက်လာတဲ့တကောင်ကဘယ်လိုသွားလဲဆိုရင်ဒီဘက်ကိုလောက်အထွက်ကိုရောက်သွားပြီဟုတ်ပြီအဲ့ဒီတစ်ချောင်းပဲအရင်ဆုံးကြည့်မယ်အဲ့ဒီတစ်ချောင်းကိုရင်ကြည့်မယ်ဆိုတော့ဟုတ်ပြီဒီတိုင်းကိုကျွန်တော်ဒီဘက်ကိုဒါဆိုလို့ရှိရင်ဒီလိုပုံစံဆိုရင် EVD ယူဒီလိုပုံစံဆိုရင်ဘိုးမင်းဆက်ပေါ့နော်ဟုတ်ပြီဒါဆိုအခုဒီမှာဒီပုံစံကိုစပြီးတော့မီးတင်လိုက်မယ်ဟုတ်ပြီနော်ဒီမှာမီးထွက်ပြီဒါနူထွက်ဒါက fit ထွက်လာပြီနော်ဒီ fit ကဘယ်လိုသွားလဲဆိုရင်ဒီဘက်ကိုသွားတယ်ကျွန်တော် EVD ယူသုံးနေတဲ့အတွက်ကြောင့်မလို့ဒီကောင်ကိုဒီဘက်ကိုချိန်ပေးရမယ်ဟုတ်ပြီနော်ဒီဘက်ကိုကျွန်တော်ချိန်မယ်ဒါဆိုလို့ရင်ဒီဘက်ကိုချိန်လိုက်တဲ့အတွက်ကြောင့်မလို့ဒီကောင်လှုပ်ထွက်သွားတယ်ဒါကဘာကိုဘယ်လိုမျိုးထွက်ပြီးတော့ဖြစ်သွားလဲဆိုတော့ဒီဘက်ကနေဝင်တယ်ဟုတ်ပြီနော်ဒီဘက်ကနေဒီမှာဝင်လာတယ်ဒီငုတ်ကဘယ်ကိုလာထိလဲဆိုရင်ဒီဘက်ကိုလာထိတယ်ဟုတ်ပြီနော်ဒီဘက်ငုတ်ကိုလာထိတယ်ဒီဘက်ငုတ်ကနေတော့ကျွန်တော်ဒီဘက်ကိုဒီမှာဂျမ်မာလှမ်းကူထားရတွေ့လားတို့ဂျမ်မာလေးကူးထားရတော့ကြောင့်မလို့ဒီဘက်ကိုမီးရောက်သွားတယ်ဟုတ်ပြီနော်မီးရောက်ပြီးတော့ဒီငုတ်ကဘယ်ကိုသွားလဲဆိုတော့ဒီဘက်ငုတ်ကိုပြန်ရောက်တယ်ပြန်ရောက်ပြီးတော့ဒီထွက်ကနေပြီးတော့လုတ်ကိုပြန်သွားတာဒီလုတ်ကိုပြန်သွားတာဟုတ်ပြီနော်လည်မယ်လို့ထင်တယ်နော်ဒါက EVD ရိုးရိုးနဲ့သုံးတဲ့ line ပေါ့နော်ဟိုဒါကchain ရိုးရိုးပါလဲဆိုတော့ EVD line နဲ့သုံးတာဟုတ်ပြီကျွန်တော်မီးပိတ်ပြီးတော့ပြန် chain မှာပြန်တင်လိုက်မယ်နော်ဟုတ်ပြီကျွန်တော်မြင့်စက်နဲ့သုံးမယ်ဟုတ်ပြီနော်အခုဒါရိုးရိုး EVD line နဲ့သုံးပါဆိုတော့မြင့်စက်နဲ့ပြန်ပြီးတော့သုံးမယ်မြင့်စက်ကိုဘယ်လိုမျိုးသုံးမလဲဆိုရင်အခုဒီမှာချိန်ချဒါမျိုးချိန်မင်းကိုဒီလိုမျိုးအလယ်မှာထားလိုက်ပြီးဆိုရင်ဒီမှာကဘုံမြစ်သက်အဝင်နေထွက်ပါတော့အခုဒီမှာဒီကနေမီးရောက်နေပြီတော့ဒီကနေတင်ထားပြီချိန်တွေကဘယ်မှမချတဲ့အတွက်ကြောင့်မို့လို့ဒီဘုံမြစ်သက်ကိုလည်းမီးမရောက်ဘူးဟုတ်ပြီနော်မီးမရောက်ဘူးဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကအခုဒီမှာတင်ထားရတဲ့အတွက်ကြောင့်မို့လို့မီးရတီကိုရှိနေမယ်မီးတီကိုရှိမယ်နော်မီးတီကိုရှိနေမယ်ဆိုရင်ဘုံမြင့်ဆက်ကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဘုံမြင့်ဆက်ကိုမီးရောင်ပေးရမယ်ဟုတ်ပြီနော်မီးရှိတဲ့ငုတ်ကဒီဘက်ငုတ်ပြီးရတဲ့မှာရှိနေတယ်ဒီဘုံမြင့်ဆက်နဲ့သုံးမယ်ဆိုရင်ဒီချိန်ကဒီဘက်ကိုချိန်ကြရမှာဟုတ်ပြီနော်ဒီကောင်ဒီလိုချိန်ကြရမှာချိန်ကြရမယ်ဆိုတော့ဒီမှာရှိနေတဲ့ငုတ်ကဒီ EPC ကဝင်လာတဲ့ငုတ်ဒီဘက်ငုတ်ကဒီကိုချိန်ကြလိုက်တော့ရမို့လို့ဒီကောင်လေးကောင်နဲ့ဆက်နွယ်ပြီးတော့ဒီဘက်ကဒီကျိုးကဒီဘုံမြင့်ဆက်အဝင်ကိုဝင်သွားပြီဟုတ်ပြီနော်ဘုံမြင့်ဆက်အဝင်ကိုဝင်သွားပြီးတော့ဟုတ်ပြီနော်အဝင်ရှိပြီဆိုတဲ့အထွက်ကပြန်ပြီးတော့ဒီမှာထွက်လာပြီဒီဘက်ကိုထွက်လာမယ်ဟုတ်ပြီနော်ဒီဘက်ကိုထွက်လာပြီးတော့ဒီကောင်ကဒီဘက်ကိုချိန်ချထားရတဲ့ကြောင့်မို့လို့ဒီဘက်အထွက်ကနေပြီးတော့ဒီကိုပြန်ပြီးလောက်ကိုပြန်ထွက်သွားမယ်ဟုတ်ပြီနော်အခုဒီမှာစပြီးတော့ဒီဘက်ကိုချိန်ချလိုက်မယ်နော်ဟုတ်ပြီဒါဆိုဒီဘက်ကိုကတ်လိုက်ပြီပေါ့ဒီဘက်ကိုကတ်လိုက်ပြီဆိုရင်ဘယ်လိုပုံစံဖြစ်တယ်ခုနပြောတဲ့ပုံစံပဲပေါ့နော်ဒီကနေ main ဝင်လာမယ်ဒီမှာရှိမယ်ပေဒီနှစ်ခုကဒီလိုချိန်ရတဲ့တော့မလို့ချိန်ဆက်သွားမယ်ဒီထဲကိုသွားမယ်ဒီကိုထိသွားမယ်ဒီကျိုးကဘုံမြင့်ဆက်ကိုအဝင်ကိုပို့တာဟုတ်ပြီနော်ဘုံမြင့်ဆက်အဝင်ပို့ပြီးဆိုတော့ဘုံမြင့်ဆက်အထွက်ကရှိပြီဘုံမြင့်ဆက်အထွက်ကဒီမှာအဝါကျိုးဒီဘက်ကိုပြန်ဝင်လာတယ်ဟုတ်ပြီနော်ဒီဘက်ပြန်ဝင်ပြီးတော့ဒီကနေဒီကိုပြန်ဝင်တယ်ဒီကနေဒီကိုပြန်ပြီးတော့ဝင်လာပြီဝင်လာပြီးတော့ဒီမှာလောက်ကျိုးဒီထဲထည့်လိုက်တော့ရမလို့ဒီမှာမီးသုံးလို့ရတာဟုတ်ပြီနော်ဒါက chain breaker နဲ့ဒါက chain over နဲ့
သုံးလို့ရအောင်ဟိုလုံကျိုးတစ်ချောင်းနဲ့သုံးလို့ရအောင်တွက်ရတာပေါ့နော်ဒါကဘုံမြင့်ဆက်အတွက်ပဲသုံးလို့ရမယ်ပေါ့နော်ဒါက chain over နဲ့အခုဒီမှာဆက်ပြီးတော့ chain breaker နဲ့တွဲပြပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အခုဒီမှာဖြုတ်လိုက်ပြီဒီဟို chain breaker ကိုထည့်ပြီးတော့သုံးပြမယ်ပေါ့နော်ဘယ်လိုမျိုးလဲဆိုရင်ဒီမှာကြည့်မယ်ခုနပုံစံအတိုင်းပဲ neutral ဒီ stabilizer ဘုံမြင့်ဆက်တွေကိုဝင်မယ်ဟုတ်နော်နောက်တစ်ခုကလည်းအဲ့လိုပဲတူပုံစံလိုက်ပဲchain over ရဲ့နေရာမှာ chain breaker ဟိုထည့်လိုက်တာပေါ့နော်ထည့်လိုက်တာဆိုတော့ဘယ်လိုပုံစံဖြစ်သွားလဲဆိုရင် chain breaker မှာဆိုတော့ဒီအပေါ်အထွက်ဒီအောက်နှစ်ခုကအဝင်ဖြစ်သွားတာပေါ့နော်သူ chain over တွဲတဲ့အတိုင်းပဲစိုးတစ်ခုကိုခုနကဂျမ်မာလေးကိုဒါမျိုးလေးကူလိုက်မယ်ပြီးနောက်တဲ့စိုးတစ်ခုအဝင်နဲ့နောက်ပဲစိုးတစ်ခုရဲ့ဟိုတစ်ဖက်ချင်းဒီပေါ့နော်တစ်ဖက်ကဘုံမြင့်ဆက်ကိုဝင်မယ်နောက်တစ်ဖက်ကဘုံမြင့်ဆက်အထွက်ကဂျိုးထည့်ပေးရမယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်သူဒီထဲကပုံစံတိုင်းကိုဆင်ပြမယ်နော်ဟုတ်ပြီအရင်ဆုံးဗာလဲဆိုတော့ဒီမှာကျွန်တော်neutral ဒီ neutral ပေါ့နော်ဒီ neutral ကကျွန်တော်တို့ဒီဘုံမြင့်ဆက်ကြီးကိုသွားပြီဟုတ်နော်နောက်တစ်ချောင်းလည်းဒီမှာပို့လိုက်ပြီဟုတ်ပြီသူ့ရဲ့အဝင်ပေါ့အဝင်ပဲဝင်ရမှာလဲဆိုရင် chain breaker ရဲ့ဒီ chain breaker ရဲ့ပြောမယ်ဆိုပုံမပြောမယ်ဆိုအထွက်ပေါ့နော်အထွက်တစ်လိုင်းကိုဝင်ရမယ်ဟုတ်ပြီကဲရပြီဟုတ်ပြီနောက်တစ်ချန်နဲ့တငုတ်ပေါ့နော်နောက်တစ်ချန်နဲ့တငုတ်ကလှုပ်ထွက်ဟုတ်ပြီနော်ဒီဘက်ကတငုတ်ကအဝင်ဒီဘက်ကအထွက်ဟုတ်ပြီနော်အရင်ဆုံးဒီမှာဒီဘက်စိုးတစ်ခုကိုဂျမ်မာလှမ်းပြီးတော့ကူးမယ်ဟုတ်ပြီနော်ဒီဘက်အပေါ်ကိုဂျမ်မာကူးလိုက်မယ်ဒီအောက်ကိုဘုံမြင့်ဆက်အဝင်နဲ့ဘုံမြင့်ဆက်အထွက်ထည့်ဖို့တော့ကိုသုံးမယ်ဟုတ်ပြီနော်ဒါကစိုးတစ်ခုကိုဂျမ်မာကူးလိုက်ပြီပြီးရင်ဘုံမြင့်ဆက်အဝင်ဒါကဘုံမြင့်ဆက်အဝင်ပေါ့နော်အနီးဒီဘက်ကိုသွားလိုက်ဟုတ်ပြီနော်ဒါကဘုံမြင့်ဆက်ဝင်လာပြီဘုံမြင့်ဆက်ဝင်လာပြီးဘုံမြင့်ဆက်ကနေထွက်လာမယ် fix ဂျိုးကိုဒီဘက်တငုတ်ကိုထည့်မယ်ဟုတ်ပြီနော်ဒါဆိုရင်စုံပြီဆိုတော့မိထည့်ပြီးတော့စမ်းပြမယ်ဒါက free မှာပဲထားမယ်နော်ဟုတ်ပြီ main တင်လိုက်ပြီပေါ့နော် main တင်လိုက်ပြီဆိုတော့ fit ကဒီမှာထွက်လာပြီ fit ထွက်လာပြီးတော့ဘယ်ရောက်မလဲဆိုရင်ဒီဘက်ကိုရောက်မယ်အခုဒီမှာဒါကို UU EPC line နဲ့သုံးမယ်ဆိုရင် chain breaker ကအပေါ်ကိုတင်လိုက်ဒါက UU EPC line နဲ့သုံးနေတာဟုတ်ပြီနော် chain breaker အပေါ်တင်လိုက်တဲ့ကြောင့်မလို့ဒီမှာဒါမျိုးပြန်ဝင်ပြီးတော့ဒီကိုဟုတ်ပြီနော်ဒီဘက်ကိုပြန်ထွက်သွားခုန chain ဒီ chain breaker နဲ့နည်းနည်းတိတ်ရှုပ်မယ်လို့ထင်တယ်နော်ဒီ chain over နဲ့ရှင်းပြတာပို့ပြီးတော့နားလဲမယ်လို့ထင်တယ်ဟုတ်ပြီနော်ဟုတ်ပြီဒါပဲအခုဒီမှာပုံမြင့်ဆက်နဲ့ပြန်ပြီးတော့သုံးမယ်အလဲကိုထားမယ်ဟုတ်ကိုဆွဲချမယ်ဟုတ်ပြီနော်ဒါကပုံမြင့်ဆက်နဲ့သုံးတာနားလဲမယ်လို့ထင်တယ်နော်အခုဒါပြောပြတာလေးကိုဟိုပထမကျွန်တော်သုံးတာလည်းမတူတော့ဘူးပေါ့နော်ဒီ chain breaker တစ်ခုလုံးကို fit ပဲသုံးတယ် neutral မပါဘူးပုံစံကလှုပ်ထွက်ကြိုးကို fit တစားလေးနဲ့သုံးတာပေါ့နော် fit တစားလေးယူပြီးသုံးတာနဲ့ neutral အပေါ်မှာပဲယူပြီးတော့သုံးတာပေါ့နော်တကယ်လို့ဒီရှင်းပြတာလေးကိုနားလေဒီဖြစ်တဲ့နောက်လေဒီဖြစ်တဲ့ဒီ drawing လေးကိုကြည့်ပြီးတော့ဟိုလုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့လွယ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါက chain over နဲ့လုပ်ပြတဲ့ drawing လေးပေါ့နော်ဒါက chain breaker နဲ့လုပ်ပြတဲ့ drawing လေးဟုတ်ပြီနော်အခုပြပြသွားတာလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်